圣拉比，不但你是个阿蒙兄弟嘛，阿诺，他以前啊，是阿三妹妹，是阿尼玛的兄弟，是阿蒙啊。圣拉比，不但你是个，地广物广的兄弟嘛。好个吧，呀，今朝你跟你个圣拉比，不但你，今朝都兄弟兄弟嘛，是吧，呀。အဆောင်လာနေနေရတော့ဆရာကြီးကျွန်တော်တို့ဒူးကြကြကျွန်တော်တို့ဘုရားဘာသာတော်ဆင်ခြင်နဲ့ပတ်သက်လာတဲ့အဆောင်လာပြီဆိုတာကကျွန်တော်တို့ဒူးကြကြမိလို့မရဘူးလို့ပြောရတာပါပဲ။အားကြောင့်လဲဆိုရင်ကျွန်တော်တို့ဘုရားမြတ်စွာဘုရားသည်သူမိသားဘုရားမဖြစ်ခင်သူမိသားရှင်ရဲ့သိဘွားပါလေ။ဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ခြင်းမှာဗျာဒိတ်ခံယူတာလည်းကျွန်တော်တို့ဒီအဆောင်လာပြီဘုရားနေဆိုတဲ့မမပါဘူးဗျာ။အဆောင်လာပြီဘုရားနေပါပဲ။ပြီးတော့တိတိမဟာမာယာဒေဝမိဘကြီးဒီဥမယဝိယစာတိဖြစ်သောဒေဝတာဒီတို့သွားစေကပိလပြည်ကိုကပိလဝတိနှင့်ဒေဝတာဒီအကြာရှိဒုံမီနီအင်းရင်းတို့ရောက်ရှိခိုင်းဝဲမဟာတက္ကရေ68ခုနှင့်ကဆုံလာပြီးတောက်ကြနေပြီမြတ်စွာဘုရားကိုပွားမြင်တော်မူတာလေကျွန်တော်တို့ဒီကဆုံလာပြီးနေပါလေယာရိခန္ဓာလေကျွန်တော်တို့ကဆုံလာပြီးပွားမြင်တာလေကဆုံလာပြီးထူးထူးခြားခြားသဆုံးလာပြီဘုရားမြေဆိုတဲ့ကျွန်တော်တို့မပါဘူးဗျာမြတ်စွာဘုရားရှင်ဒီတောထတော်မူပြီးဒီနောက်6နှစ်ကြာလောကရာစရိယခေါ်တမန်လူတို့ကျင့်နိုင်ခဲ့သောအကျင့်ကိုကျင့်တော်မူပြီးနောက်တတ်တော်35နှစ်ပြည့်ပြီးမဟာတက္ကရေ103ခုနှင့်ကဆုံးလာပြီဘုရားဟုနေညနေကျန်အချိန်ခါဝဲအပရာဇိယပလင်ထက်တိုင်းစံမြတ်တော်မူစဉ်လာရောက်၌နောက်ရှက်တိုက်ခိုက်တယ်တိုက်ခိုက်တော့မန္တတို့ရံကိုလည်းအောင်မြင်တော်မူပြီးနောက်ယေဝိယန၌ရှိဘောဝါများစွာဘုံပြန်အောင်ပြီးတည်နိုင်သောပုံဝေမိဘာကလုံးတိယံယေတန်းကောင်ယံ၌32ဘုံ၌ဖြစ်ပြည့်နေသောတတဝါအားလုံးကိုမြင်နိုင်တာမြင်နိုင်စွာသောဒိဗ္ဗစကုညံဘုသောယံ၌ကိလေသာမှန်သမျှကိုအကျွေးမရှိတည်နိုင်သောအာတဝခယညံတို့ကိုရရှိတော်မူပြီးလောကသုံးပါးကိုတည်မြင်တော်မူလာလေဒီကျွန်တော်တို့ပဆုံးလာပြီဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရတနာဝဆရာတော်ဘုရားကြီးကဘလို့မိတ်တော်မူလဲဆိုတော့ကြပါလေးဆက်ပါလေဗျာဒိတ်တော်ပန်းစင်မြန်းကဆုံးမေတော်ဝမ်းမှွားကြကဆုံးချွေညောင်ဘောဓိပေါ့ဓိကဆုံးမြတ်ဗုဒ္ဓဖြစ်ရဤကဆုံးဗုဒ္ဓဝင်ဖြစ်ဟောလေကဆုံးခန္ဓာချုပ်သိမ့်ယုံငိမ့်ကဆုံးဓာတ်တော်စုယုံချုပ်ငိမ့်ကဆုံးမြတ်ဗုဒ္ဓဖြစ်ရပြီကဲဆိုအာရတဘာသာလေးနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ထူးထူးခြားခြားလေးပြောပြရပါမယ်